讲的那个破机，那我皮的留了，我的单位进你们后。လက်ရှိချိန်ထိကရင်မျိုးသားတိုးတက်ရေးပါတီ KNPP နဲ့စစ်တပ်ကြားမှာထိတွေ့တိုက်ပွဲတွေဖြစ်ပွားတာမရှိသေးပေမဲ့စစ်ကောင်စီဘက်က KNPP ထိန်းချုပ်နယ်မြေအနီးနားထိစစ်ရေးလှုပ်ရှားမှုတွေလှုပ်ဆောင်နေတယ်လို့ drone နဲ့စုံစမ်းထောက်လှမ်းမှုတွေရှိနေတယ်လို့ဆိုပါတယ်။ကယားပြည်နယ်အတွင်းမှာစစ်ကောင်စီနဲ့တိုက်ပွဲဖြစ်နေတာကကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDF နဲ့သာတိုက်ပွဲအဖြစ်များနေပြီးစစ်ကောင်စီဘက်ကအင်အားထောင်နဲ့ချီပြီးတိုးချဲ့ထားတယ်လို့ KNDF ပြောရေးဆိုခွင့်ရှိသူကပြောဆိုပါတယ်那可在咱们就那年来要到那去，那些的，别老项目只能少几年了，只能老项目都来少几年，里面看了。只能第一个老他妈才炒屁股面，另外炒面花了许多，头脑那些些的面，炒买都熟悉，别找的嘛，打小菜来有啥，样那我心里面的过。都看的有一个或者等于做断我啥子啊我暂时啥都不比如嘛是我的因为等安呢土地个里面呢地基有关的比如嘛ယောဂခရှိတဲ့လူတွေအလေးဖြတ်တာတော့ဘာလို့အဲ့လိုလူတွေတဲ့တော့စီဝါဒီကထူးလို့အဲ့တရားဝင်ဆိုရစီကနေစစ်ကောင်းဆောင်တွေကအာဏာသိမ်းပြီးနောက်ပိုင်းကယားပြည်နယ်မှာစစ်အာဏာရှင်ကိုအလိုမရှိကြောင်းမေလ20ရက်နေ့အထိငြိမ်းချမ်းစွာဆန္ဒပြတောင်းဆိုခဲ့ကြပေမဲ့စစ်ကောင်စီတပ်ဖွဲ့တွေကအကြမ်းဖက်ဖြိုခွင်းမှုတွေလုပ်ခဲ့ပြီးတဲ့နောက်ပိုင်းမေလ21ရက်နေ့မှာရတားပြည်သူတွေရဲ့ပြန်လည်ခုခံမှုတွေစတင်ခဲ့တာဖြစ်ပါတယ်။လက်ရှိချိန်ထိစစ်ကောင်စီကအကြမ်းဖက်နှိမ်နင်းလို့ပြည်သူ800ကျော်အသက်ဆုံးရှုံးခဲ့ရပြီးဖြစ်တယ်လို့ပြည်သူ9000ကျော်လည်းဖမ်းဆီးခံထားပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။အချိန်တွေကရန်ဆုံးနေပြီပေါ့နော်။ကျွန်တော်ဒီ live တွေလွှင့်ရတဲ့နေရာနေကျွန်တော်ခွာမရတော့မယ်။ကယားပြည်နယ်တွင်းမှာထိုးစစ်တွေယာယီရပ်ဆိုင်ထားမယ်လို့ကရင်နီမျိုးသားကာကွယ်ရေးတပ်မတော် KNDF ကဇွန်လ15ရက်ဒီကနေ့နေ့စွဲနဲ့ထုတ်ပြန်ကြေညာလိုက်ပါတယ်။ KNDF နဲ့အကြံဖက်စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေကြောင့်ကယားပြည်နယ်ထဲမှာမြို့ရွာနေအိမ်တွေများစွာထိခိုက်ပျက်စီးပြီးစစ်ပေးရှောင်ပြည်သူတသိန်းကျော်ရှိလာပြီးတဲ့နောက်မှာထိုးစစ်ဆင်မှုယာယီရပ်ဆိုင်သွားမယ်လို့ကြေညာလိုက်တာဖြစ်ပါတယ်။ဒေသတွင်းရှိငြိမ်းချမ်းရေးအဖွဲ့အစည်းတွေဘာသာရေးခေါင်းဆောင်တွေအနေနဲ့နှစ်ဖက်တိုက်ပွဲတွေယာယီရပ်ဆိုင်ထားစေလိုတာကြောင့်ဒီအစီအစဉ်ကိုလက်သင့်ခံပြီးထိုးစစ်တွေယာယီရပ်ဆိုင်ထားမှာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်။ဒါပေမဲ့လည်း KNDF အနေနဲ့အာဏာသိမ်းစစ်ကောင်စီကိုစန့်ကျင်တော်လှန်မှုတွေကိုနှီးမျိုးစုံနဲ့ဆက်လက်လှုပ်ဆောင်သွားမယ်လို့ဆိုပါတယ်။ပြည်သူတွေအနေနဲ့စီးလုံးညီညွတ်မှုပြင်ဆင်မှုနဲ့လုံခြုံရေးသတိရှိကြဖို့လည်း KNDF တပ်ဖွဲ့ကအသိပေးနှိုးဆော်ထားပါတယ်။ Federal Democracy တည်ဆောက်ရေးအတွက်ကရင်နီအမျိုးသားများကာကွယ်ရေးတပ် KNDF ကိုဖွဲ့စည်းပြီးအကြမ်းဖက်စစ်ကောင်စီကိုတွန်းလှန်တိုက်ခိုက်ခဲ့ကြရမှာ3လခန့်ကြာမြင့်ခဲ့ပြီဖြစ်ပါတယ်။ဒီတော့တွင်စစ်ကောင်စီဘက်ကစစ်တပ်အင်အားတွေလုံရင်းနဲ့စေလွတ်တိုးမြင့်ကမြေကြောင်းကရောမြေပြင်ကပါလက်နက်ကြီးတွေနဲ့တိုက်ခိုက်တာကြောင့်ဘာသာရေးအဆောက်အုံတွေမြို့ရွာနေအိမ်များစွာပျက်စီးခဲ့ရပြီးပြည်သူတသိန်းကျော်စစ်ဘေးရှောင်ခဲ့ရပါတယ်။စစ်ကောင်စီကြမ်းဖက်တပ်ဖွဲ့ဝင်တွေရဲ့ပြစ်ခတ်တပ်ဖြတ်မှုကြောင့်ကယားပြည်နယ်မှာမတ်လ19ရက်မှဇွန်လ17ရက်ထိကျဆုံးခဲ့ရသူပေါင်းအနည်းဆုံးအယောက်50ရှိတယ်လို့ UKSY ကရင်နီပြည်လူငယ်များသမဂ္ဂကထုတ်ပြန်ပါတယ်ရှင်။စစ်ကောင်စီရဲ့ကြမ်းဖက်မှုဘေးကနေရှောင်ပြေးနေရတဲ့မင်းတပ်ပြည်သူတွေကိုရိတ်ခါထောက်ပံ့လို့မရအောင်အာဏာသိမ်းစစ်ကောင်စီကပိတ်ဆို့မှုတွေလှုံ့ဆော်ထားတယ်လို့ဒေသခံတွေကပြောဆိုပါတယ်။ဒီသတင်းကိုအောင်သူပေးပို့ထားပါတယ်ရှင်။အာဏာသိမ်းမှုကိုစန့်ကျင်ပြီးစစ်အုပ်ချုပ်မှုအောက်မှာမနေလိုတဲ့မင်းတပ်ပြည်သူ့ကာကွယ်ရေးတပ်နဲ့အာဏာသိမ်းစစ်ကောင်စီတို့ကြားတိုက်ပွဲတွေကြောင့်မင်းတပ်ဒေသခံပြည်သူတောင်းနဲ့ချီပြီးနှီးစက်ရာကြေးရွာတွေနဲ့ဘေးလွတ်ရာကိုရှောင်ပြေးနေကြရပါတယ်။လက်ရှိချိန်မှာဘေးလွတ်ရာကိုရှောင်ပြေးနေရတဲ့မင်းတပ်ပြည်သူတွေဟာစားနပ်ရိက္ခာလိုအပ်ချက်တွေရှိနေသလိုမိုးရင်းကာလဖြစ်တဲ့အတွက်ကြောင့်နေထိုင်ရေးအတွက်အမိုးအကာတွေနဲ့စေဝါလိုအပ်ချက်တွေလည်းရှိနေပါတယ်။ကျွန်တော်တို့စားနပ်ရိက္ခာလမ်းကြောင်းဒီ IDP ဒီအတွက်ရိက္ခာလမ်းကြောင်းတွေအကုန်လုံးပိတ်ထားတယ်။ IDP ကတစ်ခုစီပါလို့အကုန်လုံးထွက်ပြေးနေရတယ်။စစ်ဆောင်စခန်းကြီးကနေ9ခုလောက်မှာပြန်ကျဲနေတယ်။အဲဒီပြန်ကျဲနေတဲ့ထဲမှာ9ခုစလုံးမှာရိက္ခာတွေကကြောက်ထုတ်တဲ့ပေါ်နော်ပကုတ်ကူလမ်းကြောင်းဖက်နဲ့ဒီကံကောဖက်လမ်းကြောင်းတစ်ခုစလုံးကိုသူတို့ပိတ်ဆို့ထားတယ်ဆိုတော့ဘလို့မှပြေလို့မရပါဘူးအာနာသိန်းစစ်ကောင်စီကဘေးလွတ်ရာကိုထွက်ပြေးသွားတဲ့သူတွေကိုမင်းတပ်မြို့ပေါ်ကိုပြန်လာဖို့စီယုံမှုတွေလှုပ်ဆောင်နေတယ်လို့ပြည်သူတွေအနေနဲ့ရိက္ခာတည်ယူခွင့်ကိုလည်းအကန့်အသတ်နဲ့လှုပ်ဆောင်နေပါတယ်ရိက္ခာတွေတော်တော်ပြတ်လာနေသဘော IDP ကမြင်ကတော့ချက်ပြများကြီးပဲ
သူတို့က IDP တွေကိုနေဒီမှာရှိဘဲနဲ့ဒီမြို့ပေါ်လာလာဖို့အတင်းစီးရုံးနေကြတာကြီးကြားတယ်။ဆိုတော့ IDP တွေကလည်းဒီပေါ်မလို့ချုံလို့ပြေးလာတာဆိုတော့ပေါ်တော့လို့ဘာမှမတည်ဘူးလို့အမျိုးကြီးဖြစ်နေ။စံဒေလာဆိုရင်လည်းစံတဲ့အိတ်တဲ့ကွန်ပျူတာစီဆိုရင်တလီတာပေါ့နော်။ဒါတွေပဲတဲ့ကွန်ပျူတာလို့ကြားတာ။အာဏာသိမ်းစစ်ကောင်စီကစစ်ဘေးရှောင်စခန်းတွေမှာမင်းတပ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရှိနေတဲ့ဆိုတဲ့ယူဆချက်နဲ့ပြီးခဲ့တဲ့ရက်ပိုင်းကစစ်ဘေးရှောင်စခန်းတွေကိုဝင်ရောက်တိုက်ခိုက်ပြီးဖမ်းဆီးမှုတွေလှုပ်ဆောင်ခဲ့တဲ့အတွက်ကြောင့်စစ်ဘေးရှောင်နေတဲ့ပြည်သူ4000ကျော်ထပ်မံထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။ပလဲမြို့နယ်ကနိုင်ငံရေးအင်အားစုတွေအကြမ်းဖက်စစ်အုပ်စုကိုနီလန်းပေါင်းစုံနဲ့ဆန့်ကျင်တော်လှန်နေကြတဲ့အင်အားစုတွေစုစည်းပြီးပလဲမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PPDF ကိုဖွဲ့စည်းလိုက်တယ်လို့ထုတ်ပြန်ပါတယ်။စစ်အာဏာရှင်စနစ်ကိုမြစ်ပြတ်ချေမှုန်းပြီးစစ်မှန်တဲ့ Federal Democracy ပြည်ထောင်စုကြီးတည်ဆောက်နိုင်ဖို့အကြမ်းဖက်စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားနဲ့တကွသူတို့၏တောက်တိုင်တွေကိုဖြိုခွင်းဖျက်ဆီးပစ်နိုင်ဖို့ရည်ရွယ်တယ်လို့ဆိုပါတယ်။ပြီးတော့ပြည်သူလူထုကိုကာကွယ်ပေးဖို့ဖြစ်ပြီးအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနရဲ့စီစဉ်ညွှန်ကြားမှုနဲ့အတူတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေဒေသတွင်ကာကွယ်ရေးတပ်ဖွဲ့တွေနိုင်ငံရေးအင်အားစုတွေနဲ့ချိတ်ဆက်ပူးပေါင်းပြီးအကြမ်းဖက်စစ်အုပ်စုကိုထိရောက်ပြင်းထန်တဲ့ထိုးစစ်တွေဆင်နွှဲနိုင်ဖို့ဖြစ်တယ်လို့လည်းဆိုပါတယ်ရှင်။တပိတ်ဆုံတပုံထရန်တင်ဖြစ်နေကြောင်းကြိုက်ထုံမြို့နယ်မြို့သားကာကွယ်ရေးတပ်ဖွဲ့ကဇွန်လ15ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။သူတို့အဖွဲ့ရဲ့ထုတ်ပြန်ချက်မှာတော့ကြိုက်ထုံမြို့နယ်အတွင်းမကြာခဏဘုံပေါက်ကွဲနေမှုမှာပြည်သူလူထုထိခိုက်နစ်နာစေမဲ့လုပ်ရက်တွေလုံးဝမလုပ်ဘူးလို့ဆိုထားပါတယ်။ဘုံပေါက်ကွဲမှုဖြစ်စဉ်တွေပေါ်အကြမ်းဖက်စစ်အုပ်စုကအပြစ်မဲ့ပြည်သူတွေကိုမတရားဖမ်းဆီးစစ်ဆေးတာတွေလှုပ်ဆောင်မယ်ဆိုရင်ဘယ်အကြောင်းအရာမှတာဝန်ယူမှာမဟုတ်ဘူးလို့ထုတ်ပြန်ထားပါတယ်။ကြိုက်ထုံမြို့နယ်မှာတော့အကြမ်းဖက်စစ်အုပ်စုလက်ပါစိတပ်ဖွဲ့ဝင်တွေကိုအခုနောက်ပိုင်း PDF အဖွဲ့တွေကဝင်ရောက်ပစ်ခတ်တာတွေဆက်တိုက်လှုပ်ဆောင်လာပါတယ်ရှင်။မကွေးတိုင်းဒေသကြီးဂန့်ကော်မြို့မြောက်ကုန်းရက်လေတန်းကျောင်းမှာဇွန်လ15ရက်နေ့မွန်းလွဲတနာရီခွဲလောက်ကဘုံတလုံးပောက်ကွဲခဲ့ပြီးစာတင်ဆောင်အမိုးတချို့ပျက်စီးသွားတယ်လို့ဒေသခံတွေစီကနေသိရပါတယ်။မြောက်ကုန်းရက်ကွက်ကအလေတန်းကျောင်းမှာပောက်ကွဲတဲ့အတန်ကအတော်ကျယ်ပြီးစာတင်ကျောင်းအမိုးတချို့ပျက်စီးခဲ့ပြီးဘေးပတ်ဝန်းကျင်ကအိမ်တွေကမှန်တချို့ပါအကွဲခဲ့တယ်လို့ဒေသခံတယောက်က DVB ကိုပြောပါတယ်။ဂန့်ကော်မြို့နယ်ထဲမှာ YDF အဖွဲ့နဲ့အကြမ်းဖက်စစ်ကောင်စီအဖွဲ့တွေတိုက်ပွဲဖြစ်ပွားပြီးနောက်ဂန့်ကော်ကလေးကားလမ်းပေါ်ကကြေးရွာတွေကိုစစ်ကောင်စီတပ်တွေဝင်မှွေပြီးပစ္စည်းတွေကိုဖျက်ဆီးယူဆောင်တာတွေပြုလုပ်နေတယ်လို့ဒေသခံတွေစီကနေသိရပါတယ်ရှင်။ချင်းမြနိုင်တပိတ်ကိုစစ်ကောင်စီကကားနဲ့တိုက်ကြမ်းဖက်ဖြိုခွင်းခဲ့ပြီးလူငယ်4ယောက်အဖမ်းခံခဲ့ရပေမဲ့နောက်ရက်တွေမှာတပိတ်ကိုရှေ့ဆက်မယ်လို့လူငယ်တွေကပြောပါတယ်ဒီသတင်းကိုညင်ငယ်ပြပို့ထားပါတယ်ရှင်ရန်ကုန်တိုင်းချင်းမြနိုင်မြို့နယ်မှာဇွန်လ15ရက်နေ့မနက်8:00 နာရီခွဲမှာစတင်ခဲ့တဲ့လူငယ်တွေရဲ့တပိတ်စစ်ကြောင်းကိုစစ်ကောင်စီကကားနဲ့တိုက်အကြမ်းဖက်ဖြိုခွဲခဲ့တာပါတပိတ်စစ်ကြောင်းမှာလူငယ်80လောက်ပါဝင်ခဲ့ပြီးအကြမ်းဖက်ဖမ်းဆီးတာကြောင့်မိန်းကလေးငယ်2ယောက်နဲ့အမျိုးသား2ယောက်စုစုပေါင်းလူငယ်4ယောက်ဖမ်းခံခဲ့ရပါတယ်။ချင်းမြနိုင်တပိတ်စစ်ကြောင်းကိုစတင်ဖြိုခွင်းရမှာစစ်ကောင်စီကဒဗယ်ကတ်ကားတစ်စီးအင်အား9ယောက်လောက်နဲ့ဖြိုခွင်းခဲ့တာဖြစ်ပြီးအဲ့ဒီနောက်ပိုင်းမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်30လောက်ထပ်ရောက်လာတယ်လို့ချင်းမြနိုင်တပိတ်ဦးဆောင်လူငယ်တယောက်ကပြောပါတယ်။လာပြီးတော့တပိတ်ကြောင်းလာဖြိုတာကကျွန်တော်တို့ဒဗယ်ကတ်တစ်စီးနဲ့လာဖြိုတာဟိုလောက်ရှိတယ်အင်အား9ယောက်လောက်ရှိတယ်။ဒါပေမဲ့ကျွန်တော်တို့ဖြိုပြီးသိကြတော့တပ်ကူ30ကျော်ရောက်လာပြီးတော့ရပ်ဝတ်တွေလည်းပါတယ်တိုင်ကလေးနဲ့လည်းဇွန်လ15ရက်နေ့ချင်းမြနိုင်တပိတ်ဟာလမ်းကြောင်းစချင်းစက္ကန့်ပိုင်းအတွင်းမှာဖြိုခွင်းခံရတာဖြစ်တဲ့အတွက်အတွင်းသတင်းပေါက်ကြားတာကြောင့်ဖြစ်နိုင်တယ်လို့ဒလန်ကြောင့်လည်းဖြစ်နိုင်တယ်လို့ဆိုထားပါတယ်ချင်းမြနိုင်တပိတ်ကိုကားနဲ့တိုက်အကြမ်းဖက်ဖြိုခွင်းခဲ့ပေမဲ့လည်းကြီးကြီးမားမားထိခိုက်ဒဏ်ရာရတာမျိုးတော့မရှိပါဘူးဟုတ်တယ်ကိုဒလန်ရှိတယ်ကျွန်တော်တို့ဆိုတော့ဟိုပြီးခဲ့တဲ့ကျွန်တော်တို့ရပိုင်းကနော်ရထားဖောင်းလမ်းပေါ်ကြီးမှာလောက်သွားတဲ့ပွဲတော်ကလည်းဒလန်ပါတယ်အဲ့ချိန်မှာလည်းကျွန်တော်ကလေးမျိုးဖမ်းခံနေရတယ်ဒလန်ပဲလုပ်တာအခုလည်းဒီဒလန်ကဆက်ပြီးလုပ်တာတော့လူကပြန်စစ်တော့ဆင်းနောက်ရက်တွေမှာတပိတ်ကိုရှစ်ဆက်နိုင်မှုအဖွဲ့ရဲမှာဒလန်ရှိမရှိမ
တေချာပြန်စစ်မယ်လို့လဲတပိတ်ဥဆောင်လူငယ်တွေကဆိုပါတယ်ရန်ကုန်မြို့မှာစစ်ကောင်စီကအကြမ်းဖက်ပစ်ခတ်မှုတွေပြုလုပ်ခဲ့တဲ့နောက်လူငယ်တွေဟာပျောက်ကြားပုံစံနဲ့တပိတ်တွေကိုဆက်လက်ဆင်နွှဲနေတာဖြစ်ပါတယ်ဒီလိုဆောင်ရွက်ရတာဟာမတရားမှုကိုတော်လှန်နေတဲ့လူငယ်တွေမြန်မာပြည်မှာရှိနေတာကိုကဘာကသိစေချင်တာကြောင့်ဖြစ်တယ်လို့လဲလူငယ်တွေကပြောပါတယ်ကျွန်တော်ညီငယ်ပါခင်ဗျာကရင်ပြည်နယ်ထိုင်းမြန်မာနယ်စပ်အမှတ်2ချစ်ကြည်ရေးတရားမြဝတီမြို့တစ်ဖက်ကမ်းမဲဆောက်ဘက်မှာနှစ်ပတ်ကြာပိတ်မိနေတဲ့နေရပြန်ရွှေ့ပြောင်းမြန်မာလုပ်သားတွေကိုဇွန်လ15ရက်နေ့မွန်းလွဲတနာရီချိန်လောက်ကမြန်မာနိုင်ငံဘက်ကိုပြန်လည်ဝင်ရောက်ခွင့်ပြုခဲ့ပါတယ်။ထိုင်းရောက်ရွှေ့ပြောင်းမြန်မာလုပ်သမားတွေဟာဇွန်လ1ရက်နေ့ကစပြီးနေရပြန်ခွင့်မရဘဲထိုင်းဘက်ကမှာတောင်တင်ကြံရစ်သူမြန်မာနိုင်ငံသား600လောက်ကိုဦးစားပေးပြီးဇွန်လ15ရက်နေ့မှစတင်ကတရက်ကိုလူဦးရေ200နဲ့တရက်ခြားစီလက်ခံကြိုဆိုပေးသွားမှာဖြစ်ပါတယ်။ထိုင်းရောက်ရွှေ့ပြောင်းလုပ်သမားတွေကိုမြန်မာနိုင်ငံကအာဏာသိမ်းစစ်ကောင်စီကသက်ဆိုင်ရာဌာနကိုညွှန်ကြားချက်တစုံတရာထပ်မံမရောက်လာမချင်းဆက်လက်ခံကြိုဆိုပေးသွားမယ်လို့သိရပါတယ်။ညရီမဲဆောက်နယ်စပ်မှာပြည်တော်ပြန်ထိုင်းရောက်မြန်မာရွှေ့ပြောင်းလုပ်သမားတွေကိုမေလ9ရက်နေ့ကစတင်ပြီးတရက်ကိုအယောက်200ပဲလက်ခံခဲ့ရာမေလ10ရက်နေ့မှာတော့တရက်ချာ200လက်ခံကြောင်းဇွန်လ1ရက်နေ့ကစပြီး15ရက်ကြာပြည်တော်ပြန်ခွင့်ပြန်ပိတ်လိုက်တဲ့အခါမှာတော့ထိုင်းမြန်မာချစ်ကြည်ရေးတရားအမှတ်2ထိုင်းဘက်မှာတောင်တင်ကြံရစ်သူတွေဟာအခက်ခဲပေါင်းများစွာကြုံတွေ့ရင်ဆိုင်ကြရပါတယ်။ဇွန်လ15ရက်နေ့မှာအမှတ်2ချစ်ကြည်ရေးတရားမြဝတီBCF ဇုံတို့ရောက်ရှိလာသူရွှေ့ပြောင်းမြန်မာလုပ်သမားတွေကိုကျန်းမာရေးစစ်ဆေးပြီးရွှေပြစန္ဒီ quarantine center ကိုအရင်ပို့ဆောင်ကြောင်း quarantine ဝင်ကြရင် COVID-19 positive ဖြစ်ရင်တော့ Mechanic COVID center ကိုပို့ဆောင်ကုသသွားမှာဖြစ်ကြောင်းသိရပါတယ်ရှင်။ထိုင်းနိုင်ငံလေပိုင်းကမ်ချနဘူရီခရိုင်ထုံဖတ်ဖွင့်နေမြေမှာဇွန်လ15ရက်အင်္ဂါနေ့မွန်းလွဲပိုင်းကနိုင်ငံမဲ့မျိုးသားတဦးနဲ့တရားမဝင်ရွှေ့ပြောင်းလုပ်သမားမြန်မာမျိုးသမီး3ယောက်တို့ကိုထိုင်းအာဏာပိုင်တွေကဖမ်းဆီးမိခဲ့ပါတယ်။ချာခနုနေမြေကလမ်းဆောင်မှာရှိတဲ့စစ်စီရေးဂိတ်မှာရှာဖွေရေးလုပ်ဖို့သူတို့စီးနင်းလိုက်ပါလာတဲ့ပစ်ကပ်ကားကိုရပ်တန့်ခိုင်းပြီးနောက်မနက်6နာရီလောက်မှာဖမ်းဆီးခဲ့တာပါ။အသက်33နှစ်အရွယ်ရော့ဆိုသူအမျိုးသားဟာကမ်ချနဘူရီခရိုင်စံခလဘူရီစီရင်စုတွေကနွန်လူနယ်မြေမှာနေထိုင်တဲ့နိုင်ငံမဲ့အမျိုးသားတယောက်ရဲ့ ID ကတ်ကိုကင်ဆောင်ထားပါတယ်။အသက်15နှစ်အရွယ်ထီယန်အသက်34နှစ်အရွယ်ဒေါင်းနဲ့အသက်43နှစ်အရွယ်အေးဆိုပြီးသူတို့ကိုသူတို့ပြောကြသူအမျိုးသမီးတွေမှာတော့ခရီးသွားလာခွင့်မှတ်ပုံတင်စာရွက်စာတမ်းတွေမပါလာပါဘူး။သူတို့ဟာကမ်ချနဘူရီရဲ့ထမ်ခခရိုင်တွေကဖရတန်နယ်မြေတွေကအမှတ်30ရွာမှာအလုပ်လုပ်ခဲ့ကြတယ်လို့ပြောကြပါတယ်။သူတို့ဟာလက်တလုံးမှာတော့အလုပ်လက်မဲ့ဖြစ်ပြီးမြန်မာနိုင်ငံဘက်ကမော်လမြိုင်နဲ့ကော့ကရိတ်တို့မှာရှိတဲ့သူတို့အိမ်ကိုပြန်ကြဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်ရှင်။တရုတ်ဆောင်ရဲတိုက်အမှုမှာတရလိုဒုရဲမှုကဥပဒေနဲ့မညီတဲ့တပ်တွေတင်သွင်းခဲ့တဲ့အတွက်ရဲတိုက်ရဲ့ရှေ့နေကကန့်ကွက်ခဲ့ပါတယ်။ပုံမှန်905ကကြီးနဲ့တရားစွဲခံထားရတဲ့တရုတ်ဆောင်ရဲတိုက်အမှုအတွက်တရလိုလာတာရဲစကန်မှုဒုရဲမှုအေးလွင်ကိုအင်းစိန်ထောင်တွင်တရားရုံးမှာဇွန်လ15ရက်နေ့ကဆက်လက်စစ်ဆေးခဲ့ပြီးတရလိုကဥပဒေနဲ့မညီတဲ့တပ်သေးစီဒီတစ်ချက်တင်သွင်းခဲ့တယ်လို့ရဲတိုက်ရဲ့ရှေ့နေဥပဒေအကြံပေးဦးခင်မောင်မြင့်ကပြောပါတယ်။ဥပဒေနဲ့မညီတဲ့တပ်သေးစီဒီတင်သွင်းတာကိုရဲတိုက်ရဲ့ရှေ့နေကကန့်ကွက်ထားပြီးဇွန်လ15ရက်နေ့ရုံးချိန်မှာနှစ်ဖက်လျှောက်လဲချက်ပေးခဲ့ပါတယ်။တရားလိုတင်သွင်းတဲ့စီဒီချက်ကိုတပ်သိခံဖြစ်တရားရုံးကလက်သင့်ခံမခံဆိုတာကိုဇွန်လ22ရက်နေ့ရုံးချိန်ကျရင်ကြားဖြတ်အမိန့်ချမယ်လို့ဆိုပါတယ်။ကန့်ကွက်တယ်ဆိုတာကကျွန်တော်တို့ဒီတပ်သိခံဥပဒေအရဒီတင်တဲ့စီဒီချက်ဒီဒုတိယအဆင့်တပ်သိခံချက်ဖြစ်တယ်။ secondary inquiry ဖြစ်တယ်။အဲ့ဒီဟာကမူရင်းနဲ့တိုက်ဆိုင်စစ်ဆေးပြီးမှတပ်သိခံလက်ခံလို့ရတယ်။အဲ့လိုစစ်ဆေးနိုင်မှုအတွက်ကကိုရဲရရဲ့ဖုန်းကိုသိသိခဲ့ရမယ်။အဲ့ဖုန်းထဲမှာလည်းဒီစီဒီကနေကူးယူထားတဲ့အကြောင်းအရာတွေဖော်ပြထားတာရှိရ။အဲ့ဒါကိုရုံးချိန်မှာပြပြီးမှဒီစီဒီရက်ကိုဖွင့်ကြည့်ပြီးရင်အဲ့နှစ်ခုတိုက်ဆိုင်ပြီးတဲ့အခါမှာပဲဒုတိယအဆင့်သက်သေခံချက်အဖြစ်ဒါဥပဒေကလက်ခံပေးလို့ရတယ်လို့ပြဋ္ဌာန်းထားတယ်။အခုကသူကကိုရဲရကြီးကဖုန်းနဲ့သိမ်းမထားဘူး။သိမ်းမထားတဲ့အတွက်ကိုရဲရရဲ့ဖုန်းထဲကနေဒီစီဒီချက်ကိုကူးစရာအကြောင်းမရှိဘူး။နောက်တစ်ခုကလည်းပဲကိုရဲရကတို့တင်ပြတဲ့အကြောင်းချင်းအားနဲ့ပတ်သက်လို့သူက Facebook လည်းတင်ထားတာမရှိဘူး။ပြောမယ်ဆိုကိုရဲရက Facebook မသုံးဘူး။ဒါကြောင့်ကျွန်တော်တို့ကန့်ကွက်ထားတယ်။ဒါတို့တော်လည်းပဲဒီနေ့တော့
那边小来这背的上面七八的，那没差的吧？我讲是了，我是了么？屋里的门你都当过的。တရုတ်ဆောင်ရဲတိုက်ကိုလောက်တာမြို့မရဲစခန်းကပုံမှန်905ကကြီးနဲ့တရားစွဲဆိုပြီးမယန်းကုန်းမြို့မရဲစခန်းကမူရစ်ပုံမှန်16ကငယ်နဲ့တရားစွဲဆိုထားတာပါတရုတ်ဆောင်ရဲတိုက်ကိုအင်းစိန်ထောင်တည်တံ့ဆောင်မှာထိန်းသိမ်းထားတာဖြစ်ပြီးကျန်းမာရေးကောင်းမွန်တယ်လို့သိရပါတယ်ရဲတိုက်ကိုအင်းစိန်ထောင်တွင်ထူတရားရုံးမှာစစ်ဆေးနေတာဖြစ်ပြီးလောက်တာမှာဆွဲထားတဲ့905ကကြီးအမှုအတွက်ဇွန်လ22ရက်နေ့မှာရုံးချိန်းပြန်ခေါ်ပြီးမယန်းကုန်းမှာဆွဲထားတဲ့မူရစ်အမှုအတွက်ဇွန်လ19ရက်နေ့မှာရုံးချိန်းပြန်ခေါ်ထားပါတယ်ရှင်တနင်္သာရီတိုင်းဒေသကြီးလောင်းလုံးမြို့နယ်အောက်ရည်ဖြူကျေးရွာပြည်သူတွေဟာဒီကနေ့ဇွန်လ15ရက်နေ့ညနေပိုင်းမှာမိုးဆက်တိုက်ရွာသွန်းပေမဲ့အာဏာသိမ်းကျန်းဖက်စစ်ကောင်စီကိုဆက်လက်ဆန္ဒဖော်ထုတ်ခဲ့ပါတယ်ဒီကနေ့ဆန္ဒဖော်ထုတ်ခဲ့တဲ့ပြည်သူတွေကတော့စစ်အာဏာရှင်ကိုတပိတ်ဆုံတပုံထပြီးတော်လှန်ကြဖို့တိုက်တွန်းခဲ့ပါတယ်။လောင်းလုံးမြို့နယ်ပြည်သူတွေဟာအာဏာသိမ်းကျန်းဖက်စစ်ကောင်စီကိုနေ့စဉ်ရက်ဆက်ဆန္ဒဖော်ထုတ်နေတာပါရှင်။စာတင်ကျောင်းတွေမှာဆုလိုက်ပြုံလိုက်ပိုးကူးစက်မှုတွေရှိလာတာကြောင့်စာတင်ကျောင်းတွေဆက်ဖွင့်တဲ့မဖွင့်တဲ့ကိုစဉ်းစားဖို့လိုအပ်နေပြီလို့ကျောင်းသားမိဘတွေကပြောဆိုနေကြပါတယ်။စစ်ကောင်စီကဇွန်လ9ရက်နေ့ကကျန်းမာရေးစောင့်ရှောက်မှုပေးခဲ့တဲ့လှည်းကူးမြို့နယ်ကမဟော်ဒရာကိုပိုင်ထက်တန်းကျောင်းမှာအစုလိုက်ပြုံလိုက်ကူးစက်မှုဖြစ်ပွားခဲ့တယ်လို့စစ်ကောင်စီလက်အောက်ကျန်းမာရေးဝန်ကြီးဌာနတွေမှာတာဝန်ထမ်းဆောင်နေတဲ့ဒေါက်တာခင်ခင်ကြီးကသူမရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။အဲ့ဒီကျောင်းမှာကျောင်းဆရာမတယောက်ကိုဗစ်ကူးစက်ခံရတာကြောင့်တည်ဆုံခဲ့ချိန်ကကျောင်းသားတွေနဲ့ဝန်ထမ်းတွေကိုစစ်ဆေးခဲ့ရမှာ240ကျော်ပိုးကူးစက်ခံထားရတယ်လို့သိရပါတယ်။စစ်ကောင်စီကဖွင့်တဲ့ကျောင်းတွေကိုကျောင်းသားကျောင်းသူ80ရာခိုင်နှုန်းကမတက်ရောက်ပေမဲ့စာလာတင်တဲ့ကျောင်းသားကျောင်းသူတွေလည်းရှိနေဆဲဖြစ်ပါတယ်။စစ်ကောင်စီကစာတင်ကျောင်းတွေကိုကိုဗစ်စည်းကမ်းတွေနဲ့အညီဖွင့်လှစ်ထားပေမဲ့စာတင်ကျောင်းတွေမှာကိုဗစ်ပိုးကူးစက်မှုတွေရှိနေတာပါ။ကိုဗစ်ဖြစ်ပွားမှုမြင့်တက်ခဲ့တဲ့အတွက် stay at home သတ်မှတ်ထားတဲ့မြို့နယ်9ခုကစာတင်ကျောင်းတွေကိုလည်းပိတ်ထားပါတယ်။မြန်မာနိုင်ငံမှာကိုဗစ်တတိယလှိုင်းဖြစ်ပွားနေပြီလို့ကျန်းမာရေးဝန်ကြီးဌာနကဒေါက်တာခင်ခင်ကြီးကပြောဆိုထားပေမဲ့စာသင်ကျောင်းတွေကိုတော့ဖွင့်ထားဆဲဖြစ်ပါတယ်။အခုဖြစ်နေတဲ့ကိုဗစ်တတိယလှိုင်းကပိုးကူးစက်မှုမြန်ပြီးသေဆုံးနှုန်းများလာပါတယ်။အိန္ဒိချင်းထိုင်းအိန္ဒိယစင်ကာပူလိုနိုင်ငံတွေမှာတော့ကျောင်းတွေကိုလိုက်ပိတ်နေတဲ့အခြေအနေထိကာကွယ်နေတဲ့အချိန်မှာစစ်ကောင်စီကကျောင်းတွေအတင်းကျပ်ပြန်ဖွင့်နေတာဟာ WHO ရဲ့ယောဂထိန်းချုပ်ကာကွယ်ခြင်းနည်းလမ်းတွေနဲ့လည်းမကိုက်ညီကြောင်းကိုဗစ်ကာကွယ်ဆေးနဲ့ကာကွယ်မှုတွေလှုပ်ဆောင်ပေးနေတဲ့ CDM ကျန်းမာရေးဝန်ထမ်းတွေကိုမတရားဖန်ဆီးမှုတွေလှုပ်ဆောင်နေတာကြောင့်ကိုဗစ်တတိယလှိုင်းဟာမြန်မာနိုင်ငံအတွက်အန္တရာယ်များတယ်လို့ CDM ဆောင်ရွက်နေတဲ့ဆရာဝန်တဦးကပြောပါတယ်။စစ်ကောင်စီရဲ့ကိုဗစ်အခြေအနေသတင်းထုတ်ပြန်ချက်မှာတော့2819ဦးစစ်ဆေးရမှာ223ဦးကိုဗစ် -19 ရောဂါပိုးတွေ့ရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်ရှင်။မော်လမြိုင်အမှတ်ကိုအခြေခံပညာထက်တန်းကျောင်းက10တန်းကျောင်းသူတဦးမှာကိုဗစ်ရောဂါပိုးတွေ့ရှိခဲ့တယ်လို့ကိုဗစ်အရေးကူညီနေသူတွေက DPP ကိုပြောပါတယ်။အဲ့ဒီကျောင်းသူမှာကိုဗစ်လက္ခဏာတွေ့ရှိခဲ့လို့ရောဂါပိုးရှိမရှိစစ်ဆေးရမှဇွန်လ15ရက်နေ့မှာပိုးတွေ့ရှိခဲ့တာဖြစ်ပါတယ်။ရောဂါပိုးတွေ့ရှိခဲ့တဲ့အတွက်ကြောင့်မိသားစုဝင်တွေကိုကိုဗစ်ရောဂါပိုးရှိမရှိစစ်ဆေးရမှအဖို့ဖြစ်သူမှာရောဂါပိုးထပ်မံတွေ့ရှိခဲ့တာပါ။ဆယ်တန်းကျောင်းသူမှာကိုဗစ်ရောဂါပိုးတွေ့ရှိခဲ့လို့သူနဲ့ထိစပ်ခဲ့တဲ့ဆရာမတွေနဲ့အတန်းဖို့35ဦးကိုလည်းရောဂါပိုးစစ်ဆေးသွားဖို့ရှိနေပါတယ်။မွန်ပြည်နယ်မှာတော့ဇွန်လ15ရက်နေ့ထိကိုဗစ်တည်ပြုလူနာ33ဦးထိရှိလာခဲ့တာဖြစ်ပြီးအဲ့ဒီထဲက3ဦးသေဆုံးထားပါတယ်ရှင်။မြန်မာနိုင်ငံရဲ့အခြေအနေကိုကုလသမဂ္ဂလုံခြုံရေးကောင်စီမှာမဆွေးနွေးခင်မှာစစ်ကောင်စီကိုထိရောက်တဲ့စုပေါင်းဆောင်ရွက်မှုတွေပြုလုပ်ဖို့ကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံသံအမတ်ကြီးဦးကျော်မိုးထွန်းကတောင်းဆိုလိုက်ပါတယ်။အပြည်ပြည်ဆိုင်ရာတိုင်းဝိုင်းအနေနဲ့လူသားမျိုးနွယ်ပေါ်ဆန့်ကျင်တဲ့ဖြစ်နိုင်ခြေရှိတဲ့ရာဇဝတ်မှုတွေမဖြစ်ပွားစေဖို့နဲ့ဒေသတွင်လူသားချင်းစာနာထောက်ထားမှုဆိုင်ရာပြဿနာတရက်ပေါ်ပေါက်လာချေရှိခြင်းတို့ကိုတားဆီးကာကွယ်ဖို့ထိရောက်တဲ့စုပေါင်းဆောင်ရွက်မှုတွေလုပ်ဖို့အရေးကြီးလိုအပ်နေတယ်လို့ဦးကျော်မိုးထွန်းကမေလ28ရက်နေ့စွဲနဲ့ကမ္ဘာအဖွဲ့အစည်းကိုပေးပို့ထားတဲ့စာကိုဇွန်လ14ရက်တနင်္လာနေ့မှာအများသိထုတ်ဝေလိုက်တာပါ
ခိုင်မာပြတ်သားပြီးစီးလုံးညီညွတ်တဲ့လှုပ်ဆောင်ချက်တွေဟာအလွန်ရေးကြီးပြီးချက်ချင်းလိုအပ်နေပါတယ်လို့လည်းရေးသားထားပါတယ်။နိုင်ငံတကာတိုင်းဝိုင်းကဒီလိုအရေးယူဆောင်ရွက်မှုမရှိခြင်းဟာစစ်တပ်ကိုအယက်သားပြည်သူတွေပေါ်လူမဆန်ပဲရက်ဆက်ကြမ်းကြုတ်တဲ့အပြုအမူတွေစက်တိုက်ကျူးလွန်ဖို့အားပေးအားမြောက်လုပ်နေတယ်လို့ဖြစ်နေပြီးမြန်မာနိုင်ငံကအပြစ်မဲ့ပြည်သူတွေရဲ့အသက်အိုးအိမ်စည်းစိမ်တွေကိုထပ်ပြီးဆုံးရှုံးရပါလိမ့်မယ်လို့လည်းဆိုပါတယ်။တကယ်လို့ကုလသမဂ္ဂအပါအဝင်နိုင်ငံတကာတိုင်းဝိုင်းကစစ်တပ်ပေါ်တက်ပြတ်သားသားနဲ့အချိန်မီအရေးယူဆောင်ရွက်ခဲ့ရင်အပြစ်မဲ့ပြည်သူ800ကျော်အသက်ဆုံးရှုံးရမှာကိုတားဆီးနိုင်ခဲ့မယ်လို့လည်းဖော်ပြရေးသားထားပါတယ်ရှင်။ကုလသမဂ္ဂဟာဘင်္ဂလားဒေ့ရှ်နိုင်ငံကရိုဟင်ဂျာဒုက္ခသည်8သိန်းကျော်ရဲ့အချက်အလက်တွေကိုမလျော်မကန်ကောက်ယူစုဆောင်းခဲ့ပြီးသူတို့ထွက်ပြေးလာခဲ့တဲ့မြန်မာနိုင်ငံကိုမျှဝေပေးခဲ့တယ်လို့လူ့အခွင့်အရေးစောင့်ကြည့်ရေးအဖွဲ့ Human Rights Watch ကအင်္ဂါနေ့မှာပြောကြားပါတယ်။လွန်ခဲ့တဲ့3နှစ်တွင်ကုလသမဂ္ဂဒုက္ခသည်အေဂျင်စီဟာဘင်္ဂလားဒေ့ရှ်မှာရှိတဲ့ရာပေါင်းထောင်ပေါင်းများစွာသောရိုဟင်ဂျာဒုက္ခသည်တွေကိုစာရင်းကောက်ယူမှတ်ပုံတင်ထားပြီးဒါကာကသူတို့ကိုမရှိမဖြစ်လိုအပ်တဲ့အထောက်ပံ့တွေနဲ့ဝန်ဆောင်မှုတွေရရှိစေဖို့လိုအပ်တဲ့အထောက်အထား ID ကတ်တွေထုတ်ပေးထားတာပါ။ဒါပေမဲ့ HRW ရဲ့လက်တလောစီရင်ခံစာတစ်ခုအရဒုက္ခသည်တွေဟာသူတို့ပေးတဲ့အချက်လက်တွေကိုဘင်္ဂလားဒေ့ရှ်အစိုးရကလည်းအိန္ဒိယမြန်မာနိုင်ငံမှအာဏာပိုင်တွေစီပြန်လည်ပို့ဆောင်ရေးအစီအစဉ်အတွက်အသေးစိတ်ပေးပို့ထားမယ်ဆိုတာတတိပထားမိခဲ့ကြဘူးလို့ဆိုပါတယ်။ UNHCR ဒုက္ခသည်အေဂျင်စီဟာကမ္ဘာတစ်ဝန်းလုံးရှိဒုက္ခသည်တွေကိုမှတ်ပုံတင်ရမှာသူတို့စုဆောင်းထားတဲ့အချက်လက်တွေရဲ့လုံခြုံရေးကိုသေချာထိမ့်သိမ်းစောင့်ရှောက်ပေးဖို့ရှင်းလင်းပြတ်သားတဲ့မူဝါဒတွေရှိတယ်လို့ UNHCR ပြောရေးဆိုခွင့်ရှိသူကပြန်လည်ခြေပပြောဆိုပါတယ်။ဒါပေမဲ့ဒုက္ခသည်တွေကတော့ဓာတ်ပုံတွေကိုရေးချက်လက်တွေပါဝင်စုဆောင်းကောက်ယူထားတဲ့အချက်လက်တွေကိုမြန်မာနိုင်ငံကိုမျှဝေပေးထားတယ်ဆိုတာနားမလည်နိုင်ဖြစ်နေရတယ်လို့ HRW ကပြောပါတယ်ရှင်။ COVID-19 တတိယလှိုင်းကူးစက်ခံထိုင်းနိုင်ငံမှာတရက်အတွင်း COVID-19 ရောဂါကူးစက်ခံရသူ3000ကျော်ထိရှိခဲ့တယ်လို့ပြည်သူ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။အဲ့ဒီကူးစက်ခံရသူတွေထဲကအယောက်640ကတော့အကျဉ်းထောင်တွေကဖြစ်ပြီးသေဆုံးမှုအသစ်ကတော့19ယောက်ရှိခဲ့တယ်လို့ဆိုပါတယ်။ဆေးရုံတက်ရောက်ကုသမှုခံယူနေသူတွေထဲက4984ယောက်ကတော့ပြန်လည်ပြောက်ကင်းသက်သာလာတဲ့အတွက်ဆေးရုံကဆင်းခွင့်ရခဲ့ပြီးဖြစ်ပါတယ်။ထိုင်းနိုင်ငံတဝန်းမှာတော့လက်ရှိအချိန်ထိ COVID-19 ရောဂါကူးစက်ခံရသူပေါင်း2,264 ယောက်နဲ့သေဆုံးသူပေါင်း1,485 ယောက်ထိရှိနေခဲ့ပြီးဖြစ်ပါတယ်။အာဆီယံဒေသတွင် COVID-19 ရောဂါတန်းနဲ့ချီကူးစက်မှုအမြင့်ဆုံးနိုင်ငံတွေထဲမှာတော့အင်ဒိုနီးရှား၊ဖိလစ်ပိုင်နဲ့မလေးရှားနိုင်ငံတွေကထိပ်ဆုံးမှာရှိနေတာဖြစ်ပါတယ်ရှင်။အမေရိကန်နိုင်ငံမှာ COVID-19 တက်ရောဂါကူးစက်ခံသေဆုံးသူဦးရေ6သိန်းလောက်ရှိပြီမို့ပြည်သူတွေကာကွယ်ဆေးထိုးကြဖို့သမ္မတဂျိုးဘိုင်ဒန်ကဆိုအော်လိုက်ပါတယ်။ COVID-19 ကူးစက်ကပ်ရောဂါကဖြည်းဖြည်းချင်းအရှိန်လျှော့လာနေပေမဲ့စိတ်ချလက်ချမပေါ့ဆကြဖို့လည်းဘိုင်ဒန်ကဆိုအော်ခဲ့ပါတယ်။ကျွန်တော်တို့ဟာဝမ်းနည်းစရာမိုင်းတိုင်းတစ်ခုစီချီကပ်လာနေတယ်အမေရိကန်မှာ COVID-19 ကပ်ရောဂါကူးစက်ခံသေဆုံးသူဦးရေဟာ6သိန်းနီးပါးရှိလာပြီလို့ဘိုင်ဒန်ကဘရက်ဆဲမြို့တော်ကနေတိုးထိပ်သီးညီလာခံမှာဇွန်လ14ရက်ကပြောပါတယ်။ဒါကြောင့်ကျွန်တော်ဆက်ပြောမယ်တကယ်လို့ခင်ဗျားတို့ကာကွယ်ဆေးမထိုးထားဘူးဆိုရင်ကာကွယ်ဆေးထိုးကြပါဖြစ်နိုင်သမျှအမြဲဆုံးကာကွယ်ဆေးထိုးကြပါလို့ဘိုင်ဒန်ကတိုက်တွန်းပြောဆိုခဲ့ပါတယ်ရှင်။အမေရိကန်နဲ့နိုင်ငံတကာတပ်တွေအာဖဂန်နစ္စတန်နိုင်ငံထဲကနေစက်တင်ဘာလမှာပြန်ထွက်လာပြီးအရက်သားတွေရွှေ့ပြောင်းခံရမယ့်ဖြစ်နိုင်ခြေအတွက်ကုလသမဂ္ဂကကြိုတင်ပြင်ဆင်နေတယ်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးဖိလစ်ပိုဂရန်ဒီကရိုက်တာသတင်းဌာနကိုဇွန်လ14ရက်မှာပြောပါတယ်။အာဖဂန်နစ္စတန်ဆိုရနဲ့တာလီဘန်ဘုံတွေကြားငြိမ်းချမ်းရေးသဘောတူညီချက်ရရေးကြားဝင်ဖြန့်ဖြေမှုစ조사အားထုတ်မှုတွေနှေးကွေးလာနေပြီးနိုင်ငံခြားတပ်တွေစတင်ဆုတ်ခွာနေချိန်မှာအာဖဂန်နိုင်ငံအတွင်းအကြမ်းဖက်မှုတွေတိုးလာနေပါတယ်။အာဖဂန်မြောက်ပိုင်းကမိုင်းထုတ်သေးရေးနိုင်ငံတကာအဖွဲ့အစည်းတရက်အရင်အပတ်ကလူ10ယောက်သေတဲ့အထိတိုက်ခိုက်ခံရတဲ့ဖြစ်ရပ်ကိုလည်း
Grandi ကထောက်ပြခဲ့ပါတယ်။ဒါဟာအာဖဂန်မှာပြန်ပေါ်လာနိုင်တဲ့အကြမ်းဖက်မှုပုံစံမျိုးအတွက်ကြေကွဲရာညွှန်ကြားချက်ပဲနိုင်ငံတကာတပ်တွေပြန်ဆုတ်ခွာချိန်မှာဒါမျိုးအလားတူဒါမှမဟုတ်ပိုဆိုးတာတွေဖြစ်လာနိုင်တယ်လို့ Grandi က Writer သတင်းဌာနကိုပြောပါတယ်ရှင်။ရုရှားရဲ့စိုက်ဘာဖောက်ထွင်းမှုနဲ့ပတ်သက်တဲ့လျှို့ဝှက်ချက်တွေကိုအင်တာနက်စာမျက်နှာတစ်ခုစီမှာပေါက်ကြားခဲ့တဲ့အတွက်ထောင်ချခံရတဲ့အမေရိကန်အမျိုးသားလုံခြုံရေးအေဂျင်စီ NSA ရဲ့The Show ဟာ Reality Winner ဆိုသူဟာထောင်ကနေပြန်လွတ်လာပြီလို့သူရှိနေကပြောပါတယ်။အလွန်လျှို့ဝှက်တဲ့ NSA ရဲ့ The Show ဟာ Winner ဟာ The Intercept လို့ခေါ်တဲ့အင်တာနက်စာမျက်နှာတစ်ခုစီကိုသတင်းအချက်အလက်တွေပေါက်ကြားခဲ့တဲ့အတွက်2018ခုနှစ်မှာထောင်ဒဏ်9နှစ်3လစီရင်ချက်ချခံခဲ့ရတာပါ။သူဟာပုံမှန်လမ်းကြောင်းနဲ့ပြန်လွတ်လာပြီလို့သူရှိနေအလီစင်ဂရင်တာကအတည်ပြုပြောဆိုပါတယ်။သူဟာနိုင်ငံတော်ကာကွယ်ရေးဆိုင်ရာသတင်းအချက်အလက်တွေကိုအင်တာနက်စာမျက်နှာစီအခွင့်မရှိဘဲပေါက်ကြားမှုအတွက်အပြစ်ရှိကြောင်းဝန်ခံပြီးအယူခံဝင်ပြီးမှထောင်ဒဏ်ကျခံရတာပါရှင်။ပြင်သစ်ဂျာမနီပွဲဟာဥရောပရဲ့အကောင်းဆုံးနှစ်သင်းထိပ်တိုက်တွေ့ဆုံမှုဖြစ်တယ်လို့ပြင်သစ်နီးပြဒက်ချန်ကပြောပါတယ်။ပြင်သစ်နဲ့ဂျာမနီတို့ဟာဇွန်လ16ရက်မနက်တနာရီခွဲအချိန်မှာအုပ်စုအဖွင့်ပွဲစဉ်အနေနဲ့ရှင်ပြိုင်ကစားကြမှာပါ။ဒီပွဲကဥရောပရဲ့အကောင်းဆုံးနှစ်သင်းဖြစ်ပြီးအုပ်စုအဖွင့်ပွဲမှာကတည်းကတွေ့ဆုံနေတာကနှစ်သင်းစလုံးအတွက်ထိတ်လန့်ဖွယ်ရာစတင်မှုနဲ့ကြုံတွေ့တာဖြစ်တယ်လို့ဒက်ချန်ကပြောပါတယ်။ဒီပွဲအတွက်ဂျာမနီကအဆင်သင့်ဖြစ်နေလိမ့်မယ်ကျွန်တော်တို့ကလည်းအဆင်သင့်ပါပဲတတိယအဆင့်ပွဲကားတစ်ပွဲဖြစ်လာနိုင်ပြီးဒီစနစ်ပိုင်းကတော့ကွက်ပြားခြားနားပါလိမ့်မယ်နှစ်သင်းစလုံးကတော့အကောင်းဆုံးခြေစွမ်းပြနိုင်ဖို့ညီမှန်းထားကြပါလိမ့်မယ်လို့ပြင်သစ်နီးပြဒက်ချန်ကသုံးသပ်ခဲ့ပါတယ်ရှင်GPP ရုပ်မြင်သံကြားရဲ့ည8:00 နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်